တိပ္ပတံတရားအားထုတ်တဲ့ပုဂ္ဂိုလ်များမိမိတို့အားထုတ်တဲ့တိပ္ပတံတရားရဲ့ရရှိနိုင်တဲ့အကျိုးတရားတွေကိုဘုန်းကြီးနေဟောကြားပေးဖို့ပါမယ်မိမိတို့အားထုတ်နေတဲ့တရားတွေဟာဒီလောက်ကြိုးကြိုးစားစားအားထုတ်တာတောင်ဒီကျိုးတရားတွေကနောက်နောက်ဘဝတွေမှာမှရနိုင်မှာလားသူသင်နေမိတတ်ပါမြတ်စွာဘုရားရဲ့တရားတော်တွေဟာတန်ဓိဋ္ဌိကမျက်မှောက်ကိုယ်တိုင်တွေ့မြင်နိုင်တဲ့တရားတွေဒီတရားတွေဟာဒီမျက်မှောက်မှာကိုပဲကျိုးရနိုင်တဲ့တရားတွေနောက်တမလွန်တိတော်မိမိတို့စောင့်ဆိုင်နေရမှာမဟုတ်ဘူးအခုအားထုတ်ရင်အခုရနိုင်ဒီနေ့အားထုတ်ရင်ဒီနေ့ရနိုင်မနေ့ကအားထုတ်ရင်မနေ့ပါရနေ့အားထုတ်ရင်နေ့ညအားထုတ်ရင်ညသန္တိတိကဆိုတဲ့ဂုံဒီနဲ့ပြည့်စုံတော်မူတဲ့တရားတွေဒါကြောင့်ကိုဘုန်းကြီးတို့ယောဂီများကာယ ानु ပတ္တနာတတိပ္ပဇာဝေဒနာ ानु ပတ္တနာတတိပ္ပဇာစိတ် ानु ပတ္တနာဓမ္မ ानु ပတ္တနာဆိုတဲ့ဒီတတိပ္ပဇာတရားရှုမှတ်ပုံလေးကိုနိမ့်နိုင်တကြမြတ်စွာဘုရားဟောကြားထားတဲ့ဒေသနာတော်တန်ရင်မိမိတို့ရှုမှတ်အားထုတ်နည်းလေးတွေကိုသဘောပေါက်နားလည်ပြီးတန်ရင်နားလည်တဲ့အတိုင်းကိုယ်မူရာတွေဖြစ်တိုင်းဖြစ်တိုင်းသူ့ရဲ့သဘောမှန်လေးတွေကိုသိအောင်ရှုစိတ်မူရာတွေဖြစ်တိုင်းဖြစ်တိုင်းအဲ့ဒီစိတ်ကလေးရဲ့သဘောမှန်လေးကိုသိအောင်ရှုအဲ့ဒီကိုယ်ပေါ်ရုပ်ပေါ်နာမ်ပေါ်ကနေပြီးတော့ထင်ရှားဖြစ်ပေါ်လာတဲ့အာယုန်တိုင်းမလွတ်အောင်တည်ဥသိတဲ့စိတ်နဲ့ရှုနေပွားနေအားထုတ်နေတဲ့ပုဂ္ဂိုလ်များမြတ်စွာဘုရားရှင်ကိုရောင်ရဲ့ကြီးကဒီအကျိုးဒီအကျိုးတွေရနိုင်တယ်ဆိုတော့တရားကိုကြီးညာပြီးတော့ဟောထားတယ်တရားကြီးညာခြင်းဧကယနောယံဘိက္ခူမေခောတတ္တနာဝိတုဒ္ဓိယာသောကပရိဒေဝနံဓမ္မတိကမာယဒုက္ခဒေါမနသနံအခြင်းကမာယညာယတံတိကမာယနိဗ္ဗာန်တံတစ္ဆိကရိယာယယရိတံသတ္တရောတတိပဋ္ဌာနာဧကဝိညာတောမြာဥစ္စေသာတုသတ္တတော၄ပါးကုန်သောယတိတံယေဤနေတတိပဋ္ဌာနာစွေမြတော်အမှန်ရမှုတတိစွေမြဖို့အကျင့်တတိပဒံတရားတို့သည်တန်တိရှိကုန်၏အယံစွေမြတော်အမှန်ရမှုတတိစွေမြဖို့တတိပဒံဟူသောအကျင့်လန်းသည်အဒါနံဘုရားပစ္စေကဗုဒ္ဓရိယသာဝကလောင်လုံးစုံသောတတ္တဝါပေါင်းတို့၏ဝိတုဒ္ဓိယံစိတ်ကြီးခြင်းမှာကင်းဝေးစင်ကြယ်ကြစေခြင်းကဧကယနောမေဃောတကုရိသောဏံတကြောင်းတိသောဏံဖြစ်ပါ၏သောကအပိဒေဝနံဆိုရင်ပူဆွေးခြင်းသောကငိုကြွေးခြင်းပရိဒေဝတို့ကိုသမာဓိကမယံလွန်မြောက်စေခြင်းကဧကယနောမေဃောတကုရိသောဏံတကြောင်းတိသောဏံဖြစ်ပါ၏ဒုက္ခဒေါမနတဏံကိုဆင်းရဲခြင်းဒုက္ခစိတ်ဆင်းရဲခြင်းဒေါမနတတို့ကိုအခြင်းကမယာချုပ်ငြိမ်ကွယ်ပြောက်စေခြင်းကဧကယနောမေဃောတကုတိသောဏံတကြောင်းတိသောဏံဖြစ်ပါသည်ညာယာတတိကမယာရိယာမေကိုရာခြင်းကနိဗ္ဗာန်တံသစ္ဆိကရိယာယနိဗ္ဗာန်ကိုမျက်မှောက်ပြုခြင်းကဧကယနောမေဃောတကုတိသောဏံတကြောင်းတိသောဏံဖြစ်ပါသည်တော့တည်းရရှိကိုယ်တော်မြတ်ကြီးကနိဗ္ဗာန်ကိုမျက်မှောက်ပြုဖို့အတွက်ပရိယာမဉ္ဇဉ်ကိုရဖို့အတွက်ဤကာယနာမေကတတိပဋ္ဌာန်ဟာတကြောင်တည်းသောနာမည်
တခုရင်းတော်လမ်းမဲ့တဲ့ဒွိရာပထောတဲ့လမ်းနှစ်ချောင်းရှိနိဗ္ဗာန်ကိုသွားရလမ်းဟာနှစ်ချောင်းမရှိဘူးနှစ်လမ်းမရှိဘူးလမ်းလေးပဲရှိတယ်ဣကယနာမဲ့ကအဲ့ဒီလမ်းဟာပန်းလမ်းလေးဆိုရင်ဒီတတိပဋ္ဌာန်လမ်းမင်းဒီကာယ ानु ပဒနာတတိပဋ္ဌာန်ဝရဏ ानु ပဒနာတတိပဋ္ဌာန်စိတ္တ ानु ပဒနာတတိပဋ္ဌာန်ဓမ္မ ानु ပဒနာတတိပဋ္ဌာန်ဆိုရည်ဒီတတိပဋ္ဌာန်တရား၄ပါးရှုမှတ်ပွားများအားထုတ်တဲ့ပုဂ္ဂိုလ်များဟာအိယာမဲ့ကိုလည်းရနိုင်တယ်နိဗ္ဗာန်ကိုလည်းမျက်မှောက်ပြုနိုင်တယ်ဒီအိယာမဲ့ညာရဖို့နိဗ္ဗာန်မျက်မှောက်ပြုဖို့ဆိုတာဒီတတိပဋ္ဌာန်လမ်းကြောင်းတစ်ချောင်းပဲရှိတယ်ဒီတတိပဋ္ဌာန်အကျဉ်းလမ်းစဉ်အတိုင်းသာကျင့်ကြံပွားများအားထုတ်အဲလိုကျင့်ကြံပွားများအားထုတ်ရင်နောက်ဆုံးအရိယာမဲ့ကြည့်အောင်ရနိုင်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်လို့ဆိုပြတယ်ဒီကျိုးအဲတော့ဒီတတိပဋ္ဌာန်တုတ်တံမှာသင်္ညာကြီးညာခြင်းဆိုပြီးတော့မျက်စောဘုရားကအကျိုးခုနှစ်မျိုးဟောကြားထားတယ်အကျိုးဘယ်နှမျိုးဟောလဲခုနှစ်မျိုးအဲဒီမှာတတိပဋ္ဌာန်တုတ်တံမှာဂျိုးခုနှစ်မျိုးဟောကြားတာဝိတ္တုဒိယစိတ်အနည်းအကျဉ်းမှကင်းဝေးစင်ကြယ်စေခြင်းဆိုတဲ့ဂျိုးဒီတတိပဋ္ဌာန်တရားကိုအားထုတ်ရင်လောဘဒေါသမောဟဆိုတဲ့စိတ်အနည်းအကျဉ်းတွေမဖြစ်နိုင်လေဒီစင်ကြယ်နိုင်လေကိုလက်တွေ့သေးသေးချာချာအားထုတ်ကြည့်ကိုမိမိတို့ကိုယ်တိုင်တရားရိပ်တာဝင်ပြီးတော့ခုတရားလုပ်တည်အားထုတ်နေတယ်အဲဒီအားထုတ်နေတဲ့အခါမှာမိမိတို့လက်တွေ့ရဲ့ဒီကိုရှိမှတ်တဲ့အာယုံပေါ်မှာသင်္နေကမ္မဋ္ဌာန်းဖြစ်တဲ့ဘောင်းအာယုံပိန်အာယုံပေါ်မှာကျူးစိတ်ကလေးဆွဲဆွဲငယ်ငယ်ကပ်ပြီးတော့တည်နေအောင်ရှုနိုင်ပြီဆိုရင်လောဘဒေါသမောဟဆိုတဲ့ကိလေသာတွေဝင်ကွင်းရသေးလားဒီစိတ်ငြိမ်ကြီးတွေဘာဖြစ်သွားလဲသင်ကျဲသွားတယ်လုံးဝကိုဝင်ခွင့်မရတော့ဒါတန်တေးကြီးကမျက်မှောက်ကိုအားထုတ်နေရင်အခုကိုပဲဒီသိဉ္ဇီကြီးသင်ကျဲခြင်းဆိုတဲ့အကျိုးရနောက်ကြမှာရမှာပါဒါကြောင့်ဝိတုဒ္ဓိယသိဉ္ဇီကြီးမှာသင်ကျဲခြင်းဆိုတဲ့အကျိုးတရားနံပါတ်1ရမယ်နံပါတ်2ကိုဆွေးမှုဆိုတဲ့လောကတရားကိုလွန်မြောက်ခြင်းဆိုတဲ့အကျိုးသန်းရှိတဲ့ပုဂ္ဂိုလ်ကသန်းအတွေ့ပူရတယ်ပုထုရှင်များပြည်ပြီသမီးရှိတဲ့ပုဂ္ဂိုလ်ကသမီးအတွေ့ပူရတယ်သမီးရှိတဲ့ပုဂ္ဂိုလ်ကသမီးအတွေ့ခင်မွန်းရှိတဲ့ပုဂ္ဂိုလ်ကခင်မွန်းအတွေ့ပစ္စည်းရှိတဲ့ပုဂ္ဂိုလ်ကပစ္စည်းအတွေ့ယာရုဂုံတင်ရှိတဲ့ပုဂ္ဂိုလ်ကယာရုဂုံတင်အတွေ့မပူရဘူးလားကဲမိသားစုရှိနေပြီဆိုရင်အဲ့ဒီမိသားစုရှိနေတဲ့ပုဂ္ဂိုလ်ဟာရိတ်တာကိုလာဖို့အတွေ့တခါကြွတင်ပြီးတော့ဒီမိသားစုအတွက်စားဖို့ရောနေဖို့ရောကျန်းမာရေးအတွက်ရောအကုန်လုံးစီစဉ်ထားနေရအကုန်လုံးစီစဉ်ထားပြီးတော့မှတခါလဲရိတ်တာကိုနောက်ဆန်တည်င်းတည်းနဲ့ထွက်လာပြန်ရတာဒီရောက်ပြန်တော့လေတရားကိုဖြောင်းပြောင်းအာမထုတ်နိုင်ဘူးခြင်းကသားအတွက်ဘူးသမီးအတွက်ဘူးခင်မောအတွက်ဘူးဇနီးအတွက်ဘူးပူနေရအဲ့ဒါတော့ကလေဒီတိတိတရား၄ပါးကိုမိမိတို့ပေါ်ညာသင်္ချာရအာယုံကိုရှုသွားအားထုတ်သွားမယ်ဆိုရင်တဲ့အဲ့ဒီကိုယ်ဆွေးမှုဆိုတဲ့သောကတွေလွန်မြောက်နိုင်လေသောကတွေပါဖြစ်နိုင်လေသမတ်စိတ်ကမှလွန်မြောက်ပြီးတော့သွားနိုင်လေဒီသောကဒါပုထုရှင်ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာသောကရှိတာပဲယဟန်တော်တွေမှာလည်းယဟန်သောကရှိနေတာပဲလူတွေမှလည်းပဲလူရဲ့လောကရှိနေတာအဲဒီလိုလောကကြီးဟာပုထုရှင်ပုဂ္ဂိုလ်တိုင်းမှာမကင်းအဲဒီလောကကြီးကလွန်မြောက်ခြင်းလို့ရှိရင်ဒီတတိပဋ္ဌာန်တရားကိုသာရှုပွားအားထုတ်လို့ရှိရင်အဲဒီလောကကြီးမလွန်မြောက်နိုင်ဘူးလားဒီဧကယနာမေကလောကကိုလွန်မြောက်ဖို့အတွက်ဒီလမ်းတစ်လမ်းနဲ့ရှိတယ်ဒီတိပ္ပတန်တရားကိုသာတကယ်ယုံတည်ရှိပွားအားထုတ်လို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဒီတော့ကရင်လုံမြောက်သွားနိုင်တယ်
နောက်ပရိဒီဝငိုကြွေးမှုတောကမှာတဲ့တောကတွေလုံလုံကဲကဲဖြစ်စည်းနှိမ့်သက်လာပြီဆိုရင်ပရိဒီဝဆိုတဲ့ငိုကြွေးမှုတွေရောမဖြစ်ဘူးလားတခါလေမျက်ရည်ချမထိန်နိုင်မသိမ်းနိုင်တောကတွေကလုံလုံကဲကဲဖြစ်စည်းလာတယ်ကုဆွေးမှုတွေရောအဲ့ဒီဘုဒ္ဓကတွေသိအားကြီးပြီဆိုတဲ့ပုဂ္ဂိုလ်ဟာခါရမစားနိုင်မတောင့်နိုင်မအိတ်နိုင်ညည်ရည်တွေပါတခါနဲ့ပျော်စီးပြီးတော့ကြာလာကုဆွေးမှုအဲ့ဒီကုဆွေးမှုကလွန်မြောက်ခြင်းရဲ့လေပဲမြတ်စွာဘုရားကဧကယနာမေကဒီတိပ္ပံတဏ္ဍမေရှိတဲ့ယောဂီတို့တဲ့မြတ်စွာဘုရားကသိတာဒီတိပ္ပံလမ်းစဉ်တိုင်းမှာနိုင်လာပြီးကျင့်သုံးအားထုတ်ဤတို့ခုဘုရားရှင်ပုဂ္ဂိုလ်တွေမှာတခါတည်းဟာမှာယောဂီပုဂ္ဂိုလ်များမိသားစုရေးတွေတောကဤပရိဒေဝတွေဖြစ်ကြတယ်မိသားစုတွေကတဝူတယောက်ပွေလုံးသွားလို့တဝူတယောက်ပြည့်စည်သွားလို့တဝူတယောက်ဆုံးရှုံးသွားလို့ဓမ္မဘုတဝူတယောက်တခါလေကွဲကွာသွားလို့ဖြစ်လေသိကွဲမကွဲသေးဘူးရှင်ကွဲလေးကွဲတာရသားနေသမီးတွေဒီဘာကိုဤထွက်ပြီပညာရေးနဲ့ပဲဖြစ်စီစီးပွားရေးကြောင့်ပဲဖြစ်စီပြီးသွားအဲလိုဒီဘာကိုသွားပြီဆိုရင်အင်းကမိသားစုတွေကလေရင်ကွင်းချီအောင်လိုက်ပြီးတော့မပို့ဘူးလားအဲဒီလိုလိုက်ပို့ရတာမှဟိုကလေရင်ကလေရင်ကိုတက်ခံနေလေးမှခါကွင်းတွေကလည်းမထွက်ခင်ဘုဘက်ကပြည်တွေနေရပဲပဲကိုကူရတော့မင်းဒီဘက်ကမိသားစုကဒီလောက်ပဲပို့ရအဲဒီမှာအတွဲလည်းဝင်ခွင့်မရဝင်ခွင့်မရတဲ့အခါကလည်းကြတော့အပြင်မှာနေရမှာဆိုတော့အဲဒီမှာခရီးသွားမဲ့သားကသမီးကထိုင်ပြီးတော့ဥလင်ညာချကြည့်တယ်ကဲဒီကအင်းကလိုက်ပို့တဲ့အမေဖေးဆွေမျိုးသားချင်းဒီကောင်မောင်မတွေကရဲ့ရည်တွေမကြဘူးလားအခုဆွေးတာအဲ့ဒါရှင်မွေးပဲရှိသေးတယ်။နောက်ပြန်တွေ့ရမှာ။အဲ့လောက်ကိုတခါလေပူဆွေးမှုတွေ၊ငိုကြွေးမှုတွေဖြစ်ရတယ်။အဲ့ဒီပူဆွေးမှု၊ငိုကြွေးမှုတွေကြုံတွေ့လာလို့ရှိရင်မြတ်စွာဘုရားကဤကာယနာမေကဒီတတိပ္ပဌာန်းလမ်းကြောင်းလေးပဲ။ဒီလမ်းကြောင်းတိုင်းကဆောက်ဒီတရားတိုင်းကရှုပွားအားထုတ်သွားရင်အဲ့ဒီပူဆွေးမှုတွေရောငိုကြွေးမှုတွေရောလွန်မြောက်နိုင်နေဒီကြိုးရည်ရနောက်ဒုက္ခဒေါမနတဏ္ဍအခိနမယကိုဆင်းရဲမှုတွေဘာဆင်းရဲလဲကိုဆင်းရဲခန္ဓာရှိနေပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာခန္ဓာဆင်းရဲမတွေ့ရဘူးလားတွေ့နေရတာဒီခန္ဓာကြီးရလာပြီဆိုတဲ့ဘုရားဒီခန္ဓာကိုယ်ကြီးရဲ့ဖောက်ပြန်နေဘူးအောက်ပိုင်းကအလဲပိုင်းကအထက်ပိုင်းကဒီခန္ဓာကိုယ်ကဖောက်ပြန်နေတာဖောက်ပြန်နေပြီဆိုရင်ဆင်းရဲတာဝိပရိနာမဒုက္ခဘာဒုက္ခလဲဖောက်ပြန်လို့ဆင်းရဲတာဇတ်တဘာဝကြီးဖောက်ပြန်နေတဲ့အတွက်ဘာဖြစ်လဲဆင်းရဲတာပထဝီဓာတ်ကြီးဖောက်ပြန်နေလို့ဒီဇောဓာတ်ကြီးဖောက်ပြန်နေလို့ဝါယောဓာတ်ကြီးဖောက်ပြန်နေလို့အာဘောဓာတ်ကြီးဖောက်ပြန်နေအဲဒီမှာဖောက်ပြန်နေတဲ့အတွက်ကြောင့်ခန္ဓာကိုယ်ကြီးဆင်းရဲတာတချို့ပုဂ္ဂိုလ်များဆိုရင်လေထိုးလေအောင်ဒါဝါယောဓာတ်တွေဖောက်ပြန်တာဗာဓာတ်တွေဖောက်ပြန်တာလေဒီအဲဒီလိုပေါ့ပထဝီဓာတ်တွေဖောက်ပြန်တဲ့ပုဂ္ဂိုလ်တွေကြတော့လည်းဘာဖြစ်လို့များဖြစ်လို့ဖြစ်နေတာဒီဇောဓာတ်တွေဖောက်ပြန်လို့ဆိုရင်လည်းအဲဒီပုဂ္ဂိုလ်ဖြစ်နေတာအဲဒီလိုဖောက်ပြန်တဲ့အတွက်ကြောင့်ဟောဆင်းရဲဒီဆင်းရဲတဲ့ခံစားမှုလေးဖြစ်ပေါ်လာရင်လည်းပဲအဲ့ဒီခံစားမှုလေးအတိုင်းသိအောင်ရှုနေရအဲ့ဒီခံစားမှုလေးအတိုင်းသိအောင်ရှုတဲ့အခါကျတော့ရှုပါများလို့ရှုချက်အားကောင်းလာတဲ့အခါကလည်းကျတော့ဒီခံစားမှုဆိုတဲ့ဝေဒနာလေးရင်ပေါ်မှုပြောင်းမှုဖြစ်မှုပြဲမှုဒီသဘောကြီးမသိရဘူးလားနောက်ဆုံးဒီစင်းရဲတွေကိုရှုမှတ်ရင်ရှုမှတ်ရင်လည်းပဲနောက်ဆုံးဒီစင်းရဲတွေမလွန်မြောက်နိုင်ဘူးလားသမารီအားကြီးကောင်းလို့ဝိပဿနာဉာဏ်နဲ့အာလုံးချက်မြက်လာပြီဆိုရင်ဟောကိုဆင်းရဲကြီးလွန်မြောက်သွားအဲလိုကိုဆင်းရဲတွေလွန်မြောက်ခြင်းဆိုတဲ့အကျိုးတရားကြီးရနိုင်တယ်တဲ့ဧကယနာမေက
နောက်ပြီးတော့စိတ်ဆင်းရဲဒေါမနတ္တဒေါမနတ္တဆိုတာကစိတ်ဆင်းရဲအဲဒီစိတ်ဆင်းရဲမှုတွေဟာဘုန်းကြီးတို့ယောဂီများပုထုရှင်ပုဂ္ဂိုလ်တွေမှာအနေနဲ့ကြုံတွေ့နေရအနေနဲ့ပုထုရှင်ပုဂ္ဂိုလ်တွေကြုံတွေ့နေရနေ့စဉ်နေ့တိုင်းမိပါတော့အကြောင်းမငြိညွတ်တိုင်းမငြိညွတ်တိုင်းတခါလေစိတ်ဆင်းရဲမှုတွေကြုံလာကိုယ်ဖြစ်ချင်တာလေးမဖြစ်ရရင်ဘာဖြစ်သွားပြီလဲစိတ်တည်ခြင်းရဲ့ကိုလိုချင်တာလေးမရရင်ရောစိတ်ချင်းရဲ့ကိုခိုင်းတာလေးကိုဟိုပုဂ္ဂိုလ်ကနားမထောင်ရင်ရောစိတ်ချင်းရဲ့ကိုပြောသမျှတွေမလိုက်နိုင်လေစိတ်ချင်းရဲ့အဲဒီသင်ရမှုတွေကအမြဲကြုံနေတာဘုဒ္ဓရှင်ကြီးအဲလိုစိတ်ချင်းရဲ့မှုတွေစိတ်နှလုံးမတန်ရာမှုတွေကြုံလာရင်လည်းပဲအဲဒီစိတ်နှလုံးမတန်ရာမှုတွေကလုံမြောက်ခြင်းနဲ့ဆိုရင်ဧကယနာမေကသက်သောဗျာဒီတိပ္ပံနာမည်ရှိတဲ့จิตတော်ကိုဒီတဏ္ဍနဲ့ပဲဒီလမ်းကြောင်းအတိုင်းသာယောဂီပုဂ္ဂိုလ်များရှိရှုရင်အဲ့ဒီသင်္ကလုံးမတရားမှုစိတ်ဆင်းရဲမှုတွေလည်းပဲအလုံးမချုပ်ငြိမ်းနိုင်ဘူးလားချုပ်ငြိမ်းနိုင်တယ်တကယ်လက်တွေအားထုတ်ပါတကယ်ကိုရိုးရိုးတည်တည်အားထုတ်ပါဓမ္မောဟဝေရက္ခတိဓမ္မစာရိတရားကိုယုံကြည်စွာကျင့်တော်သူကိုတရားကပြန်ဆောင်ရှောင်မည်တရားကိုယုံယုံတည်တည်ကျင့်နေတဲ့ပုဂ္ဂိုလ်ကိုတရားကပြန်ဆောင်ရှောင်သွားလိမ့်မယ်အဲဒီတရားကဘယ်လိုဆောင်ရှောင်မှလဲဆိုရင်အခုပြောတဲ့စိတ်ညစ်ကြီးကြီးလုံးဝစင်ကြယ်သွားအောင်ဆောင်ရှောင်ပြီမိမိတို့ဒီမှာကြုံတွေ့နေရတဲ့တောကရဲ့ပရိဒီဝရီလွန်မြောက်အောင်လည်းပဲမိမိအားထုတ်နေတဲ့တရားကမဆောင်ရှောင်နိုင်ဘူးလားသောဆောင်လေမိမိရဲ့ခုဆင်းရဲနေတဲ့ဖောက်ပြန်နေတဲ့ကိုဆင်းရဲမှုတွေစိတ်ဆင်းရဲမှုတွေကလွန်မြောက်အောင်ချုပ်ငြိမ်းအောင်လုပ်တယ်မိမိအားထုတ်နေတဲ့တရားကမသောဆောင်နိုင်ဘူးလားသောဆောင်နိုင်လေမိမိကတကယ်ရိုးရိုးတည်တည်နဲ့ယုံယုံကြည်ကြည်နဲ့အားထုတ်ပါတကယ်ကိုအားလုံးချုပ်ငြိမ်းသွားနိုင်ညာယတအဓိကမာယာအရိယာမဉ္ဇဏ်ရဖို့အတွက်ပညာရဖို့အတွက်လေအရိယာမဉ္ဇဏ်ရဖို့အတွက်လေဒီကာယနာမေကတဲ့ဒီတတိပဋ္ဌာန်လမ်းတိုင်းနဲ့ရှိတယ်ဒီတတိပဋ္ဌာန်လမ်းစဉ်အတိုင်းမှာရှုပွားအထုကံဥပဒနာဝေဒနာဥပဒနာစိတ်တန်ဥပဒနာဓမ္မဥပဒနာဆိုရယ်ဒီတတိပဋ္ဌာန်တရားတွေကိုပေါ်ရာထင်ရှားရာအာယုန်တိုင်းကိုဆရာသမားညွှန်ပြပေးတဲ့အတိုင်းလိုက်နာပြီးရိုးရိုးသေးသေးနဲ့ကျင့်ပွားအဲ့လိုကျင့်ပွားအားထုတ်လို့စိတ်ကြည်မှုတမာတိတွေချက်တန်အားကောင်းစွာရနာပြီဆိုရင်တကယ်ကိုအရှိကိုရှိတိုင်းသဘောအမှန်လေးတွေရုပ်သဘောနာမ်သဘောလေးတွေအမှန်တိုင်းမသိနိုင်ဘူးလားအမှန်တိုင်းသိလာလိမ့်ရုပ်သဘောနာမ်သဘောကိုအမှန်တိုင်းသိတဲ့ယထာဘူတဉာဏ်ဉာဏ်ရနာလိမ့်မယ်ဒီယထာဘူတဉာဏ်ရဖို့လည်းပဲစိတ်ကြည်ငြိမ်မှုပထမရအောင်ကြိုးစားဖို့မလိုဘူးလားရသော်ရာသမာဓိဘိက္ခဝေပါဝေတာချက်သားလို့သမာဓိဖြစ်အောင်အားထုတ်ကြတဲ့သမာဓိရအောင်အားထုတ်ကြဒီတိုင်းငုတ်တို့ကြီးထိုင်ပြီးတော့ငေးငေးနေုံနိုင်နေုံတွေးနေုံနဲ့သမာဓိရပါမလားငုတ်တို့ကြီးထိုင်ပြီးနိုင်ပြီးအိပ်ကြော်နေုံနဲ့ရောသမာဓိရပါမလားမရနိုင်ဘူးရှုမှတ်နေမှရမှာဘာလို့နေမှရမှာရှုမှတ်နေမှဒီစိတ်ကြည်မှုသမာဓိရမှာအဲဒီလိုယောဂီပုဂ္ဂိုလ်ကထိုင်ရင်းနဲ့နိုင်မနေနဲ့ငေးမနေနဲ့တွေးမနေနဲ့ဆွေးမနေနဲ့ခန္ဓာကပေါ်သေးပေါ်ခဲ့ဖြစ်သေးဖြစ်ခဲ့အာယုံလေးကိုရှုပြီအဲဒီလိုပေါ်သေးပေါ်ခဲ့ဖြစ်သေးဖြစ်ခဲ့အာယုံလေးကိုပစ္စုပန်တည့်တည့်ရှုနေလို့ပစ္စုပန်အာယုံပေါ်မှာကျုပ်စိတ်ကြီးဆွဲဆွဲနေနေကြနေပြီဆိုရင်ဟောစိတ်ကြီးခြင်းမူတမာရီယာစိတ်ဒီဘယ်မှသွားတော့ကိုရှုမှတ်နေတဲ့အာယုံပေါ်မှာစိတ်ကလေးနေသွားအဲလိုကိုရှုမှတ်နေတဲ့အာယုံပေါ်မှာစိတ်ကလေးနေသွားပြီဆိုရင်ကတော့အဲ့ဒါတမာရီယာလာပြီပဲလေဒီလိုတမာရီယာပြီဆိုရင်တဲ့မြတ်စွာဘုရားကတမာရီတော်ရထဘုဒ္ဓံပဇာနာတိစေတ္တာတို့စိတ်တည်ခြင်းမူတမာတိရပြီဆိုရင်ယထာဘူတဉာဏ်ရလိမ့်မယ်။
ယုတ်ကိုယုတ်တိုင်းသိတဲ့ဉာဏ်နံကိုလည်းသိတဲ့ဉာဏ်ယုတ်နံကိုအမှန်အရှိတိုင်းသိတဲ့ဉာဏ်ပေါ်လာလိမ့်မယ်တဲ့အဲ့ဒါယထာဘုဒ္ဓဉာဏ်ပဲအမှန်တိုင်းသိတဲ့ဉာဏ်အဲ့ဒီအမှန်တိုင်းသိတဲ့ဉာဏ်ကြီးဖြစ်ဖို့ဆိုတာကသိတိကြီးမှုတမာတိကြီးရမှာဒီတမာတိကြီးအားကောင်းမှာဒါယထာဘုဒ္ဓဉာဏ်ရတာအဲ့လိုယထာဘုဒ္ဓဉာဏ်ကြီးကိုအမှန်တိုင်းသိအောင်ဘုန်းကြီးတို့ယောဂီများကအခုတမာတိဖြစ်အောင်ပထမကျိုးစားထိုင်ပြီးတော့လေရှုမှတ်အားထုတ်ရက်ပြီးတော့လေရှုမှတ်အားထုတ်တွားရင်လည်းလေရှုမှတ်အားထုတ်လျောင်းရင်လည်းလေရှုမှတ်အားထုတ်စားရင်တောက်ရင်လည်းလေရှုမှတ်အားထုတ်အမြဲတမ်းတတိကပ်ပြီးတော့ရှုမှတ်နေရမှာပဲတတိဝူးစီးတဲ့စိတ်ကလေးအဲ့ဒီကအားကောင်းလာတဲ့အခါကလည်းဉာဏ်ကြီးချင်းမြင်လာတဲ့အခါကျတော့မဟုတ်ရုပ်တဘောနံတဘောဖြစ်ဖြစ်တဘောတွေပုံပြီးတော့ဖြစ်မိဖြစ်နေလို့မမြင်တာဖြစ်မှုပြင်းမှုတွေမပြတ်နှိမ့်ဆက်လို့ဖြစ်ရတာကိုယ့်အလိုတိုင်းမဖြစ်လို့သုံးမရဒီတဘောတွေဉာဏ်ထဲမှာရှင်းရှင်းလင်းလင်းသိလာနိုင်တယ်ထိုင်ရှုမှရင်လည်းသိလာနိုင်တယ်ကျင့်ရှုမှရင်လည်းသိလာနိုင်တယ်ဈဉ္ဉာဏ်လျှောက်ရှုမှရင်လည်းသိလာနိုင်တယ်လျှောက်ကျက်ရှုမှရင်လည်းသိလာနိုင်တယ်အဲ့ဒီလိုသိမှဉာဏ်ခေါ်တယ်ဘုအာယုဒီအာယုနေမြင်နေတာကိုဉာဏ်မခေါ်ဘူးယောဂီများ။ဘာတွေမြင်ရပါလဲ၊ညာတွေမြင်ရပါလဲ၊ရိုးစုတွေမြင်ရပါလဲ။ဘုရားကျောင်းကံတွေမြင်ရပါလဲ၊တောတောင်တွေမြင်ရပါလဲ။ဒါတွေနဲ့ဘုန်းကြီးတို့တရားမဟုတ်ဘူး။ဘုရားတွေတရားတွေမြင်တာလေ။သူယောဂီကတရားကိုမလို့ချင်ဒီတဘာဝအမှန်လေးတွေမမြင်တာဆင်းရဲတာ။အစိုးမရတဲ့သဘောလေးတွေကိုဉာဏ်နဲ့မြင်အောင်ရှုနေရတာ။အဲ့လိုမြင်ပြီးဆိုမှတရားမြင်တော့ဒီအဲ့ဒီလိုအဲ့ဒီကျမှာတရားတွေတကယ်ကိုတွေ့တော့တာတွေ့တော့တာဒီဉာဏ်นี่ဒီအနတ္တဉာဏ်นี่အနတ္တဉာဏ်นี่အာလို့ပြည့်စုံပြီးရင့်ကျက်ပြီဆိုတဲ့ခါကျတော့မှနောက်ဆုံးရှင်းမှုပြင်းမှုကြီးပြည့်စဲသွားတယ်ငြိမ့်တဲ့နေတော့ကိုယ်တိုင်ဆက်ရောက်ရမောက်ပြီးတွေ့ပြီးသွားတာအဲ့ဒါမှအရိယာမဉဏ်ရသွားတာသောတပ္ပတိမဉဏ်ပုံဉဏ်ရသွားတာအဲ့ဒီလိုရအောင်ရခြင်းလို့ရှိရင်လည်းမြတ်စွာဘုရားကဧကယနာမေကံဒီတတိပဌာန်းလမ်းတမန်းနေရှိတယ်ကွာတဲ့အရိယာမေကိုရပါဘူးအဲဒီကဆက်နေရှုမှတ်ပေါ်များအထုပ်သွားရင်မိဒ္ဓနာတ္တသစ္စိကရိယာမိဒ္ဓန်ဖြစ်အောင်မျက်မှောက်ပြုနိုင်တယ်တဲ့အရိယာမေညာနဲ့လည်းပြုနိုင်တယ်ပုညာနဲ့လည်းပြုနိုင်တယ်အဲဒီလိုလေးကမျက်မှောက်ပြုဖို့ဆိုတာလေဒီတတိပဌာန်းလမ်းကြောင်းပဲဧကယနာမေကပဲဒီတတိပဌာန်းလမ်းတိုင်းလိုက်ပြီးကျင့်ပွားအားထုတ်သွားလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာနိဗ္ဗာန်ကိုလည်းမျက်မှောက်ပြုနိုင်နေဒီအကျိုးခုနှစ်မျိုးရအကျိုးဘယ်နှမျိုးရလဲအကျိုးခုနှစ်မျိုးဇာမျက်စောဗျာဟောထားတာအကျိုးခုနှစ်မျိုးမျက်စောဗျာကဒီတရားကိုသူဟောတဲ့ဒီတတိပဋ္ဌာန်တရားဒီသုတ်တံကြီးကိုမဟောမီရှိကနေပြီးတော့တရားကိုကြီးညာချက်ပြီးပြီးတော့ဟောတာငါဘုရားဟောကြားထားတဲ့တတိပဋ္ဌာန်သုတ်တံဒေသနာတော်လာတဲ့အတိုင်းကျင့်ပွားအားထုတ်လို့ရှိရင်ဒီအကျိုးဒီအကျိုးကြီးရမယ်ဆိုတာဟောတာဘုန်းကြီးတို့ခုဒေဒီယိုတို့တီဗီတို့ဒီမှာအဲ့ဒီကနေပြီးတော့တခါတော့ဝါဒဖြတ်ရှိဖို့ရအတွက်မိမိတို့ရဲ့ကြီးညာဖို့ရစီးပွားရေးလုပ်ငန်းတွေကုမ္ပဏီလုပ်ငန်းတွေလူမှုရေးလုပ်ငန်းတွေအများသိနိုင်ဖို့အတွက်ဒီယူကနေပြီးတော့ကျင်းညာရစေဝါဆုံးလုပ်ပြီးဆိုရင်လည်းဒီဆေးကိုတောက်ခြင်းအပြင်96ပါးသောယောဂဝေဒနာတွေအားလုံးပျောက်ကင်းနိုင်ပါတယ်။ဟောဒီအခြေလေးတောက်ခြင်းအပြင်တခါလဲသွေးတူယောဂတွေအားလုံးကျဆင်းသွားနိုင်ပါတယ်ကိုယ်လက်စောတွေကျဆင်းနိုင်ပါဒီအသီးလေးကိုစားခြင်းအပြင်အမလီဒီအသီးဟာတခါလဲဘယ်လိုယောဂတွေနဲ့ဘယ်လိုတည့်ပါတယ်ဘယ်လိုတင်းမြတ်ပါတယ်သတိကိုကိုယ့်ရဲ့ကြောင်းကုန်ပစ္စည်းကိုသုံးဆွဲမဲ့ပုဂ္ဂိုလ်ကြီးဟာဒီပစ္စည်းရဲ့အကျိုးတွေကိုသိအောင်ခေါ်ထုတ်ပြီးတော့မကြောညာရဘူးလားကြောညာရတယ်အခုခွန်ကြီးတို့ယောဂီများဒီဗီဒီယိုတွေကနေအသံနဲ့ကြောညာတာရှိတယ်တီဗီကနေပြီးတော့တကယ်ကိုနာမည်ကြီးတဲ့မြန်မာမင်းသမီးတွေနဲ့ကြောညာရတာမရှိဘူးလားဒီအဲ့လိုကြောညာကြခွန်ကြီးတို့မြတ်စွာဘုရားရှင်ဘုရောမြတ်ကြီးကလည်းပဲဒီတတိပဒံတရားသုတ်တံကြီးဟောကြားတဲ့အခါကလည်းဗာဗျာဟောကြားတဲ့ဒီတတိပဒံတရားတော်ပင်လိုက်လာပြီးအကျဉ်းသုံးအားထုတ်ကြလို့ရှိရင်အဲ့ဒီအားထုတ်တဲ့ပုဂ္ဂိုလ်တွေမှာဒီအကျိုးခုနှစ်မျိုးရမယ်ဆိုတာကို
အဲ့ဒီတိပ္ပတ္တနာသုတ်တန်ရဲ့ရှေ့ကနေပြီးတော့တရားကြီးညာခြင်းဆိုပြီးတော့အဲ့မှာဤကာယံတော်ယံဘိကွေမေရောတ္တတနာဝိသုတိယာသောကံပရိဒေဝနာသမာတိကမယာဒုက္ခဒေါမနသာနံအခြင်းကမယာညာယံတတိကမယာနိဗ္ဗာနတသစ္စိကရိယာယယရိတံသတ္တရောတတိပ္ပတ္တနာဆိုပြီးတော့ဒီတရားကျင်ညာချက်ကလေးကိုရှေ့ကနေထားပြီးကျင်ညာပေးလိုက်တော့ဟောပြီလားဒါကမြတ်စွာဘုရားဟောတဲ့ပဋိဌာန်ရဲ့အကျိုးနောက်ရှင်းရှင်းပညာရှိသူတော်ကောင်းများကလည်းဒီတတိပဋ္ဌာန်တရားအားထုတ်ရင်ဒီအကျိုးကြီးရနိုင်တယ်ဆိုတာကိုလည်းရှင်းရှင်းပညာရှိသူတော်ကောင်းများကဟောကြားထားတာရှိသေးတယ်အဲဒီဟောကြားထားတာကဘာလဲဆိုတော့ဒီတတိပဋ္ဌာန်တရားကိုသာဘာဝိတာပွားများနေပြီဘဟုလိပဒါတဲ့ချိန်ပန်များစွာအမြဲမပြတ်ပေါ့ဘဟုလိပဒါဆိုတာချိန်ပန်များစွာအမြဲမပြတ်ခံရင်လည်းရှုမှတ်နေတယ်ရရင်လည်းရှုမှတ်နေတယ်သွားရင်လည်းရှုမှတ်နေတယ်လျှောက်ရင်အေးရင်လည်းရှုမှတ်နေတယ်အဲဒီလိုအမြဲမပြတ်ပေါ့ဘဟုလိပဒါစားရင်တောင်းရင်လည်းပဲရှုမှတ်နေတယ်အမြဲတမ်းတတိငင်းတယ်အဲဒီလိုရှုမှတ်အားထုတ်နေလို့ရှိရင်တကယ်လို့အမြဲမပြတ်ရှုမှတ်အားထုတ်နေတဲ့ပုဂ္ဂိုလ်ဟာယောဂဖြစ်ပြီးလို့ဂရင်းညောင်းကောင်းပေါ်ရောက်နေပြီဆိုရင်တဲ့ဘလောက်ပဲပြင်းထန်တဲ့ယောဂဖြစ်ပြီးနှိမ့်သက်ပါစေငြင်းယူမှုမရှိဘူးတဲ့အမလေးအလိုလေးပြေးကြပါအောင်လှုပ်ကြပါအောင်ဘုသူလာပါအောင်ဘဝလာပါအောင်ဘာခေါ်ပြီးပါအောင်ညာခေါ်ပြီးပါအောင်အဲ့လိုတတိပဒံတရားကိုအမြဲမပြတ်ရှုနေတဲ့ပုဂ္ဂိုလ်ဟာတရားမှလွယ်ပြီးတခြားကိုဘာမှအာမခိုးတော့တရားပဲအာခိုးတော့အဲဒီမှာတတိငြင်းနေပြီညှဉ်းညူမှုရှိဘူးတော့ဝေဒနာတွေပြင်းထန်စွာဘယ်လောက်ခံစားရခံစားရနောက်ပြီးတော့အဲဒီလိုမငြင်းမညူတဲ့ပုဂ္ဂိုလ်တွေဘုန်းကြီးတို့ကိုယ်တိုင်တွေ့ဘူးပါကိုယ်တိုင်တွေ့ဘူးပါဘုန်းကြီးတို့ကျေးဇူးတော်ရှင်မာတိဆရာတော်ဘုရားကြီးသနုံတော်မူကံဤအချိန်မှာအင်မတန်ပြည့်စုံတဲ့ယောဂဝိဒနာခံစားနေရပေမယ့်ဆရာတော်ဘုရားကြီးကတတိမလွတ်ခဲ့ပါဘူး။လုံးဝငြင်းညူမှုမပြုတ်ခဲ့ပါဘူး။နောက်အရှာဘုန်းကြီးတို့ဒီမှာရှင်မမာစီတာနာရေးတာကနေပြီးတော့သနုံတော်မူသွားတဲ့ဆရာတော်ကြီးများမကြမ်းမာတဲ့အချိန်ခါကာလမျိုးမှာဘုန်းကြီးတို့အနိကပြုစုဖို့ပါပြင်းထန်တဲ့ယောဂဝိဒနာကြီးဖြစ်ဖြစ်နှိမ့်ဆက်ခံနေရတာကြောင့်ငြင်းယူပြီးတော့မနေဘူးသိခံပြီးတော့ဖြစ်ပေါ်လာတဲ့ဝေဒနာကိုသိခံပြီးတော့ရှုမှတ်နေနိုင်ရဒါကြောင့်ငြင်းယူမရှိတတိမမေးတဲ့ဒါနောက်ယောဂဝေဒနာကြီးပြင်းထန်စွာခံစားနေရတာကြောင့်ရှုမှတ်မှုတတိမမေးဘူးလေတတိအားကောင်းတာလားမကောင်းတာတတိအားကောင်းတာတတိတွေငြင်းပြင်းထန်စွာကစားနေရတာအိယာဘုံဘုံဘုံလဲမထနိုင်တော့ဘူးထူမထနိုင်ယောဂကလည်းအမှန်တန်ပြင်းထန်နဲ့ကြီးမားတဲ့ယောဂအဲဒီလောက်ယောဂဝေဒနာကြီးပြင်းထန်စွာခံစားနေရနေပဲလုံးဝရှုမှတ်မှုတတိမမေ့ဘူးမိမိအနားမှာရောက်လာတဲ့ပြုစုကြမဲ့ပုဂ္ဂိုလ်များကိုသိတော်တယ်လို့ပဲနေကြရတယ်ကိစ္စမရှိဘူးဒီကအတွက်ဘာမှမပုံနဲ့ရတယ်အေးအေးနေကြသူကိုဟာကိုပဲကိုတရားလေးကိုနှလုံးသွင်းပြီးတော့ရှုမှတ်နေနိုင်တယ်ဒါတတိပဋ္ဌာန်တရားကိုတကယ်ဆွဲဆွဲမြဲမြဲအားထုတ်တဲ့ပုဂ္ဂိုလ်เนาะလူမြင်ကောင်းယုံသူမြင်ကောင်းယုံအားထုတ်တဲ့ပုဂ္ဂိုလ်ကိုဆိုလိုတာမဟုတ်ဘူးเนาะမိမိတို့ကတရားလေးအမြဲဝင်တာဘယ်ချို့တို့ကတခြားလေတစ်နှစ်ကိုဘယ်နှချိန်လောက်ဝင်တာဒီလိုလေးလူချားကောင်းယုံနေမဟုတ်ဘူးเนาะတရားရိပ်တာရောက်မှတရားအထုတ်ကောင်းတာမဟုတ်ဘူးကိုယ်အိမ်မှလည်းပဲကိုယ်လုံရင်ကန်ရင်နဲ့စီဝါချာရင်နဲ့တရားရှုမှတ်လို့မရဘူးလားအဲ့ဒါပဲဒါကြောင့်မို့ကိုယ်နေရာကိုယ်အိမ်မှလည်းပဲမပြတ်ရှုမှတ်နေရအခန်းအရောစွာလည်းပဲတရားစခန်းတွေတရားရိပ်တာတွေဝင်ပြီးရက်ရှည်တွေအထုတ်ရအဲ့ဒီလိုမြင်းမြဲဆွဲဆွဲအထုတ်ပြီးဘုံနိကတာချိန်ဖန်များစွာရှင်းအမှန်နောက်အမှတတိကပြီးရှုမှတ်နိုင်နေပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာတရားညောင်ဆောင်ပေါ်ရောက်နေပြီမယ်လို့လည်းပဲတတိမြဲသလားမမြဲဘူးလား
မြဲနေတယ်ကျွတ်မှမို့တတိမမေ့ဘူးလေနောက်ဒါရင်လားဆိုတော့မိမိသိရမယ့်အချိန်ကိုသိနေတယ်သိရမယ့်အချိန်တကယ်တရားတွေဆွတ်ဆွတ်မြဲမြဲလုပ်နိုင်တယ်မလုပ်နိုင်ဘူးဆိုတာနောက်ဆုံးအဲ့ဒီသိရမယ့်အချိန်ကျရင်သိရတာဘုလိုတတိပဒံတရားကိုဆွေးမြဲစွာအားထုတ်တဲ့ပုဂ္ဂိုလ်များမိမိမနေရတော့ဘူးတရားတော်မင်းအချိန်ဘလောက်သာကြံတော့တယ်ဘယ်နည်းလောက်သာကြံတော့တယ်စသည်ဖြင့်အဲ့ဒါကိုကြိုပြီးတော့သိကြိုပြီးတော့သိရင်ဒါခွန်ကြီးတို့ကိုရွင့်နေအားဖြင့်ပြောရရင်တော့ကျေးဇူးတော်ရှင်မကြီးဆရာတော်ဘုရားကြီးဟာစံလုံးတော်မမူမီနှစ်လလောက်ကကြိုပြီးတော့အရေးအယောင်ကိုပြောလာပြီ။ဒီလိုရှင်မကြီးဆရာတော်ဘုရားကြီးကဓမ္မစက်ကြာတရားတော်ကြီးကိုနောက်ဆုံးခေါ်မယ်လို့ပြောတဲ့အချိန်ဟာဆရာတော်ဘုရားကြီးစံလုံးတော်မူဖို့နှစ်လနေပါမယ်ရှိပါတော့။အဲ့ဒီအချိန်မှာဒီလိုရှင်မကြီးဆရာတော်ဘုရားကြီးဟာတတိလာယကဆရာတော်များရောဝန်ဆောင်သံဃာတော်များရောအားလုံးရဲ့ရှေ့မှာဒါမဲ့ပတင်းပါရောက်လို့ရှိရင်တဲ့ဓမ္မစက်ကြာတရားတော်ကြီးကိုပြန်ဟောမယ်နောက်ခွန်ကြီးကိုလည်းပဲဦးစင်အတန်ဖန်းဆက်တည်ရှိသလားလို့မေးပါတယ်ခွန်ကြီးမာသီဆရာတော်ဘုရားကြီးနာမလေးစဉ်ခကန္နာတုံကဆရာတော်ဘုရားကြီးတရားဟောတဲ့ကမ္မခွန်ကြီးဆက်ကြံရပါခွန်ကြီးအတန်ဖန်းပြရယောဂီများတရားစကားဝင်တဲ့အခါမှာလှုပ်ပြီးတရားဖွင့်တာဘုန်းကြီးဖွင့်ပေးရမှာယောဂီများတရားညာရှင်တွေပြည့်စုံကြလို့ညာရှင်တရားနာပြီဆိုရင်လည်းဘုန်းကြီးညာရှင်တရားဖွင့်ပေးရမှာအဲဒီကစက်တွေကိုဘုန်းကြီးအကုန်ကန်ကန်တာဖြစ်ပါဒါကြောင့်အဲဒီမှာအတန်ဖမ်းဖို့အတွက်စက်တွေပြည့်ပြည့်စုံစုံရှိသလားဆိုတော့အဲဒီမှာကက်စက်ကဘယ်နှလုံးရှိပါလဲကျေတော့ကိုကြတာဘယ်နှလုံးရှိပါလဲ။ဘုရားရှောက်ပြပါရှိပါတယ်ဗျာ။ဖန်ခါတဲ့။ Now အဖွဲ့ကိုလည်းပဲအတိပေးပြောကြတာတဲ့သူတို့လည်းဖန်လို့ကဖန်ရအောင်။ဒီမဟာစီသာသနာရိပ်တာကိုတထေကြီးစာဦးတွင်ပင့်လာတဲ့အချိန်လုံးကဒီမဟာစီသာသနာရိပ်တာကြီးကိုစာပြီးတော့ဒီဓမ္မစက်ကြာတုတ်တာဓမ္မစက္ကဘောဓနာဆိုတဲ့သုတ်တံဓမ္မစက်ကြာတရားတော်ကြီးနဲ့ဒီမာစီရိတ်တာကြီးကိုစပြီးဖွင့်ပေးခဲ့တယ်အခုလည်းဓမ္မစက်ကြာတရားကိုဟောပေးထားခဲ့တယ်ကဲစဉ်းစားကြည့်တော့အခုလည်းဓမ္မစက်ကြာတရားကိုဟောပေးထားခဲ့တယ်ငါသွားတော့မယ်လို့ပြောနေတာပဲအဲ့တော့ဓမ္မစက်ကြာတရားကိုဒါကြောင့်ဒီကအတန်ကိုကြားနေရရင်လည်းပဲအကျိုးများသင့်တော့များကြပါလိမ့်မယ်ရှင်းတော့ကဓမ္မစက်ကြာတရားတော်ကြီးဟောပေးထားခဲ့ပေမယ့်စာအုပ်သာဖြစ်ပြီးတော့အတန်นี่ကြောက်ကုန်ပြီတဲ့ဒါကြောင့်အခုလည်းဓမ္မစက်ကြာတရားကိုဟောပေးထားခဲ့မယ်ဒီအတန်ကြားနေရရင်လည်းအကျိုးများကြမှာပါဆရာတော်ဘုရားကြီးဆံမိမိစံတော်တော်မူရမယ့်အချိန်ကိုကြိုပြီးသိနေလို့ကျွတ်တင်ပြီးတော့မိမိပြုတင်ပြုလိုက်တာလေးကိုပြုပေးနေတာ။ဒါကြောင့်မို့ချိန်နေသိပြန်တဲ့တရားကိုအမြဲတမ်းနှလုံးသွင်းနေတဲ့ပုဂ္ဂိုလ်များဟာကိုယ်တရားနဲ့အချိန်နေနေကိုသိ။နောက်ဒီကံဤစေစေ။အဲဒီဒီကံဤစေစေချိန်ကကာလမှာလေးပဲ။ဒီများသောအားဖြင့်ဘုန်းကြီးတို့တဏ္ဍပုဂ္ဂိုလ်တွေကွယ်လွန်ရတဲ့အခါမှာကျော်ရီဆွဲတာမျက်ဖြူတွေလန်သွားတာတွေမျက်ဖြူတွေဆိုက်သွားတာတွေရှိတယ်တချို့ပုဂ္ဂိုလ်များအဲ့ဒီအာယုံကြီးကိုမဖြောက်နိုင်လို့လို့အိတ်လို့မရစားလို့မရဖြစ်ကြဒါသင်္ကန်းလေးဆင်းဆင်းမှဆိုရင်တချို့ပုဂ္ဂိုလ်တွေကအကျော်ရီဆွဲမျက်ဖြူတွေဆိုက်မျက်ဖြူတွေလန်အခုဒီတတိပဋ္ဌာန်တရားကိုတကယ်ဆွဲဆွဲမြင်မြင်အားထုတ်နေတဲ့ပုဂ္ဂိုလ်အားထုတ်ထားတဲ့ပုဂ္ဂိုလ်ဟာအဲဒီလိုသင်္ကန်းလေးဆဲဆဲအချိန်ကာလမှာလေးပဲအကျော်ဆွဲခြင်းမျက်ဖြူဆိုင်ခြင်းမျက်ဖြူလန်းခြင်းလည်းမရှိပါဘူးတဲ့။နောက်ပြီးတော့ညံတော်အားဖြင့်
သိဆုံးပြီးပြီဆိုရင်နာယီပိုင်းအတွင်းမှာဘုန်းကြီးတို့ခန္ဓာကိုယ်ဟာတောင့်တင်းသွားတယ်နာယီပိုင်းအတွင်းလေးမှာပဲခန္ဓာကိုယ်ဟာသွေးတွေထုတ်ပြီးတော့အေးဆက်ပြီးတော့ခန္ဓာကိုယ်ကြီးပျော့ဖတ်သွားတာလားတောင့်တင်းတာတောင့်တင်းဒီတတိပဌံတရားကိုအမြဲမပြတ်ဗဟုလိကတာဂျိန်ပံများစွာအမြဲအားထုတ်နေတစ်နှစ်မှတစ်ခါရိတ်တာလာပြီးတော့တရားလေးဆင်ရဲအားထုတ်လိုက်၊တဏှာအားထုတ်လိုက်ကျွန်တော်မဟုတ်ဘူးနော်ကိုယ့်အိမ်မှာလည်းကိုယ်အမြဲတမ်းဝတ်ထားပြီးအားထုတ်နေကိုယ့်နေရာမှာကိုယ်လည်းပဲကိုယ့်ရောကိုယ့်အိမ်ကိုယ့်ရရောက်တဲ့အခါမှာလည်းကိုယ်အတရားကိုယ်အားထုတ်နေပဲကိုယ့်ချောင်းကိုယ်ပြန်ရောက်လည်းကိုယ်အားထုတ်အဲ့လိုဘုံလိကတာအမြင်မပြအားထုတ်အဲ့လိုအားထုတ်နေတဲ့ပုဂ္ဂိုလ်ဟာအခုလိုယောဂါရီပြည့်စုံနေတဲ့လူမိမိတို့သေဆုံးသွားရရင်လည်းပဲသေပြီးတဲ့နောက်မှာဘယ်နည်းရဲ့ပဲထာတာတောင့်တင်းမှုမရှိဘူးတောင့်တင်းမှုရှိဘူးအသားရည်တွေဟာပျော့လက်ကလေးတွေဟာလည်းပဲကန်ယူပြီးတော့ကိုေးရင်ကိုေးခောက်ရင်ခောက်ပြလို့ရခြေတော်ကလေးကိုလည်းမပြီးကိုယ်ကြည့်ကိုယ်လိုရတယ်ဆန့်ရင်ဆန့်လိုရတယ်အဲဒါမိမိရဲ့ဒီမှာခန္ဓာကိုယ်ကတောင့်တင်းမှုမရှိဘဲနဲ့ကြော့ပြောင်းသက်ရှိခြင်းချာရှိနေတယ်လို့ပဲအဲဒီလိုသိလည်းပဲတောင့်တင်းမှုမရှိဘူးတဲ့ဒါတတိကံတရားအထုတ်တဲ့ပုဂ္ဂိုလ်ပါအထုတ်တဲ့ပုဂ္ဂိုလ်လည်းခဏလားအမြဲလားဒီအမြဲအစွဲအထုတ်နေတဲ့ပုဂ္ဂိုလ်တဲ့နောက်ပြီးတော့သိပြီးသွားပြီ။ကဲကွယ်လွန်သွားပြီ၊သိဆုံးသွားပြီဆိုရင်များသောအားဖြင့်၂ရက်၊၃ရက်ဆိုရင်မွေးလာသလား၊နန်းလာသလား။နန်းလာပုတ်စော်ဘသူမှမကတ်ချင်တော့။ဘနန်းနဲ့ဘသူမှမကတ်ချင်တော့။အဲ့မှာပုတ်စော်နန်းလာ။ဒီခန္ဓာကိုယ်ကြီးပြီပိုနန်းလေး။ခန္ဓာကိုယ်ကြီးမှလေပိုနန်းလေး။နွေရာသီများဆိုရင်ကတော့၃ရက်တိအောင်တော့မဆောင်ရပါဘူး။၂ရက်လောက်နဲ့အနံ့ကထွက်လာ။၂ရက်လောက်နဲ့အနံ့ကထွက်လာ။တခါလေပုတ်ဆော်ရင်နန်းလာ။ဒါပေမဲ့ဒီကနေ့ဒီတတိပဒံတရားကိုမြင်းမြဲဆွဲဆွဲဗဟုလိကတာချိန်ဖန်များစွာလေ့လာပြုပြီးတော့ပွားများနေမယ်အားထုတ်နေမယ်ဆိုရင်အဲ့ဒီပွားများအားထုတ်နေတဲ့ပုဂ္ဂိုလ်ဟာတဲ့ဘယ်နှစ်ရက်ပဲသာတာအပုံနံကင်းတယ်တဲ့။ဘာကင်းတယ်လဲ။အပုံနံကင်းတယ်။တချို့ကြတော့လည်းအပုံနံနေဘေးမထွက်အောင်ဆိုပြီးတော့အဲ့ဒီကရင်အောင်မှာတွားပြီးတော့ဘာလို့ကြောက်ဖြုံပြီးတွားချတာ။ကြောက်ဖြုံနေရင်တော့မစားကြအောင်ဖြစ်တယ်။အဲ့ဒီကကြောက်ဖြုံပြီးတွားချတာ။အဲ့ဒီအောင်။အဲ့ဒီမှာတွားပြီးတော့အဲဒီဆိုကြတော့လည်းပဲခင်အားမရောစွာအခုခေတ်တွေကတော့စေဝါးတွေကခင်မိလာတဲ့ကထုံးကားလာတဲ့ခါကျတော့မပိုးအောင်မသိုးအောင်ဆိုပြီးတော့စီးတွေနဲ့ထိုးကြ။ဒါပေမဲ့ဒီတတိပဒံတရားအားထုတ်နေတဲ့ပုဂ္ဂိုလ်ဟာအဲဒီလိုမပိုးမသိုးအောင်စီးထိုးစရာလိုသေးလား။မလိုဘူး။ဘယ်နည်းထားကြဘာအပုံနဲ့မှကိုမရှိဘူး။ပုံနဲ့กินတယ်။ဒါရင်လားဆိုတော့ဒီပုဂ္ဂိုလ်ကကွယ်လွန်သွားပြီသိဆုံးသွားပြီဆိုရင်လည်းပဲဒီရှုမှတ်မှုတတိငဲနေတယ်နောက်ဆုံးထွက်သက်ကြည့်အောင်တတိလွတ်သလားမလွတ်ဘူးလားအဲဒီလိုတတိမလွတ်တဲ့ပုဂ္ဂိုလ်ဟာကောင်းတဲ့ဂတိလားမကောင်းတဲ့ဂတိလားဒါကြောင့်ငဲခြင်းဂတိငဲခြင်းလည်းရှိတယ်သိသည်ချမ်းမဲ့မှာသူဂတိဘုံဘဝဗာဘုံဘဝလေเออสุขติဆိုတဲ့ဘုံဘွားကိုလာရောက်ရမှာတတိမြဲတယ်။ဒါကြောင့်ကိုကြီးတို့ယောဂီများဒီအကျိုးကြီးဟာဒီတတိပဌံတရားအားထုတ်နေပြီဆိုရင်ယခုမျက်မှောက်မှာပဲဒီကျိုးရနိုင်မလားမရနိုင်ဘူးလား။ရနိုင်တယ်။ဒါကိုကြီးတို့အခုမျက်မှောက်မှာဒီလိုအကျိုးကြီးရနေတဲ့ပုဂ္ဂိုလ်တွေသူ့နေရာနဲ့သူအများကြီးရှိနေကြတာ။အများကြီးရှိနေကြတာပဲတကယ်တမ်းကြိုးစားအားထုတ်တဲ့ပုဂ္ဂိုလ်တွေဟာဒီအကျိုးကြီးနောက်ဆုံးအချိန်ကျမှလာပြီးသိကြတာများတော့ဟုတ်ဒီလိုနောက်ဆုံးအချိန်ကျတဲ့အခါကျတော့မှယောဂဖြစ်စင်းနေယောဂဖြစ်စင်းနေပြီမယ်လို့သူ့မှာဒီလောက်ပြင်းထန်တဲ့ယောဂတွေရှိနေပြီမယ်မငင်းညူနောက်သူ့ရှုမှတ်မှုမြဲနေတယ်တတိမမေ့
နောက်သူ့ရဲ့ဒီမှာသွားရတော့မယ့်အချိန်ကိုသိနေတယ်သူကြိုတင်ပြီးတော့သိနေနောက်ပြီးတော့သင်တဲ့အခါဒီကံဒီဆဲတဲ့အချိန်ခါကလည်းမှလည်းပဲမြေပြူဆိုင်ချင်းအကျိုးဆွဲချင်းပါမရှိနောက်သင်ပြီးတော့လည်းပဲတောင့်တင်းနေတာမရှိဘူးတက်တွေချီနေခုံကွေလို့ရဆန့်လို့ရပျော့ပြောင်းနေသင်ပြီးရက်တွေထားပြန်တော့လည်းပဲအပုံနာမရှိဘူးနောက်တေတိပိတိနောက်မှလည်းရှုမှတ်မှုတတိမလွတ်တဲ့အတွက်ကြောင့်မို့သူကတိဘဝမျိုးရတယ်။ဂတိကျူတရားဒါတတိပ္ပံတရားအထုတ်တဲ့အကျိုးပဲ။ဘာအထုတ်တဲ့အကျိုးလဲ။ဒီဒါလေးကိုဘုန်းကြီးတို့ယောဂီများမှတ်တမ်းလေးတင်ထားရအောင်နော်။ယောဂာကြည်မူညီညူမရှိတတိမမေချိန်နေသည်ယံမျက်လံကြောဆွေမရှိဘဲနဲ့တေလဲမတောင့်တင်ပုံနာကင်းလျေမြဲခြင်းကတိကျိုးရင်ရှိသည်မတ်ဘီဝိပဒနာတကိုတီယောဂာကြည်မူညီညူမရှိတတိမမေချိန်နေသည်ယံမျက်လံကြောဆွေမရှိပဲနဲ့သိလဲမတောင့်တင်ပုံနံကင်းတရေမြဲခြင်းကတိကျိုးရင်ရှိသည်မှတ်ပြီးဝိပဿနာတကိုသည်ဒီဘုန်းကြီးတစ်ခေါက်ချပြီမင်းမမသာသာလေးလိုက်ဆိုနော်နှကောင်းတော့ဆိုတော့ယောဂာကြည်မူညီညူမရှိတတိမမေချိန်နေသည်ယံမျက်လံကြောဆွေမရှိပဲနဲ့တိလဲမတောင့်တင်ပုံနံကင်းလျေမြဲခြင်းကတိကျိုးရင်ရှိသည်မှတ်ပြီးဝိပဿနာတကိုတည်ကျေစွကြာဘုန်းကြီးတို့ယောဂီများရှင်းရှင်းသူတော်ကောင်းများကနေပြီးတော့ဒီတိမထဝိပဿနာတရားတွေကိုအမြဲတမ်းဗဟုလိကတာကျင့်ခံများစွာဆွဲဆွဲမြည်မြည်ရှုပွားအားထုတ်နေပြီဆိုရင်အဲ့ဒီအားထုတ်နေတဲ့ပုဂ္ဂိုလ်ဟာနောက်ဆုံးကြီးမားတဲ့ယောဂဝေဒနာကြီးရရှိပြီးတော့ယောဂဖြစ်ပြီးခံစားနေရတဲ့အိယာပေါ်မှာဘုံဘုံလဲသူတော်ဘာသူပေးမှထားရသူတော်ဘာပြုစုမှသူတော်ဘာခွန်မှစားရအ
အဲ့ဒီလိုအခြေအနေမျိုးရောက်ပြီးတော့တခါနဲ့ပင်မကြီးစွာခံစားနေရတဲ့ဝေဒနာတွေရှိပေမဲ့ခံစားနေရပေမဲ့တစ်ဆက်ကလေးမှမငြင်းဘူးဝေဒနာပေါ်မှာသိခံနိုင်တာဘာကိုသိခံနိုင်တာလဲဝေဒနာပေါ်မှာသိခံပြီးတော့တတိလေးနဲ့နေချာအဲ့ဒီလိုပဲဝေဒနာကိုသိခံထားတယ်လို့မိမိရှုမှတ်ရမယ်အမှတ်တရားကိုလေးပင်ချိန်ရတိုင်းရတိုင်းဒီချိန်ဟာငါ့အတွက်အလုပ်လုပ်ဖို့အကောင်းဆုံးအချိန်ပဲလို့ကိုယ့်ဟာကိုယ်သဘောကျသဘောကျတယ်အခုမကျမ်းမာတဲ့အခါများသောအားဖြင့်မကျမ်းမာတဲ့ပုဂ္ဂိုလ်ကြီးအဲလိုကြည့်လိုက်တဲ့အခါဘုန်းကြီးတစ်ခါတည်းမှာတန်ဝေခံရတာရှိတယ်အဲဒီပုဂ္ဂိုလ်ကြီးလို့ကိုယ်ဖြစ်မှာကိုစိုးရင်ကိုယ်စိတ်ထဲမှာကိုယ်စိုးရင်တချို့ဟာသစ္စာတရားကျမ်းညာမှာမှရှိတဲ့အခါကဏ္ဍတုံးမှာတရားရိပ်သာတွေသွားတရားကြောင်းတွေသွားတရားသခန်းတွေခဏခဏဝင်ဆိုင်မှာဒီကနေ့စင်းစင်းရှိကြတော့ဒီတရားကိုနှလုံးမသွင်းနိုင်တရားကိုနှလုံးမသွင်းနိုင်မကျမ်းမာတဲ့ပုဂ္ဂိုလ်တခါလဲဂိလနာဘာနဲ့ထားရလဲဆိုသူနာလူကအမြဲတမ်းကပ်ပြီးစကားမပြောနိုင်တော့TV ကြီးဖွင့်ပြတယ်။ကဲဒီလူမမာကြီးကဒီကံนี่ဒီ TV ကြီးကြည့်ပြီးတော့အာယုံတွေကဒီထဲရောက်။ကဲကောင်းမလားမကောင်းဘူးလား။ပြည်ထောင်တော့ဤသာနောက်ဆုံးအချိန်လေးမှာပွင့်လွန်တာนี่ဒီယောဂါကြီးဒီလောက်ဖြစ်စီနေတဲ့ပုဂ္ဂိုလ်ဟာဒီ TV ကြီးတွေကဓာရီဟာတွေကြည့်ပြီးတော့တခါလဲလောဘတွေဒေါသတွေဖြစ်အဲ့ဒီတွေကကြည့်ရင်တခါလဲလောဘဖြစ်စီဖြစ်ဖြစ်တာပဲဒေါသဖြစ်စီဖြစ်တာပဲဒေါသဖြစ်เสียရှိရင်ဖြစ်တာဆိုလို့ဘုန်းကြီးကဟိုဒီညမနိုင်ငံထဲမှာမဟုတ်ဘူးဒီဘက်မှာအဲ့ဒီဒီဘက်မှာဟိုရိတ်တာတစ်ခုမှာတခါကြီးတယောက်ရှိအဲ့ဒီကဆရာတော်ရဲ့ပါကြီးတော်တယ်နဲ့တူပါတယ်ပုဂ္ဂိုလ်တခါကြီးတယောက်အဲ့ဒီမှာသူ့ပြင်းမှာဆိုလို့ဆိုပြီးတော့အဲ့ဒီကဆရာတော်ကသူ့နေရာမှာလည်း TV တွေပါလေကုန်ထားပေးထားတာတူကောင်သူစက်နဲ့ဟောက်စက်နဲ့ဗနဲ့တာပြီသူကဒီဘက်ကဟာဒီကြတော့အသက်ကကြီးလာပြီဆိုတော့သိတယ်သူနားမလဲဘူးမကြည့်တတ်ဘူးပေါ့ညမကြည့်တယ်ကတခါတည်းဟိုစကားကွေတွေကွေတွေတီဗီကွေတွေအဲ့ဒီကွေတွေကိုသူ့ဒီမှာဆွေလို့တားခြင်းတွေကပို့ပေးထားတယ်သူပါတယ်အဲ့ဒီကွေတွေကျောင်းကိုလာတဲ့ပုဂ္ဂိုလ်တွေထားလည်းပဲအဲ့လိုဗမာကိုရှင်းပြပါဆိုပြီးတော့ကျေတူစီပို့ပေးကြတယ်သူနားမှာကိုရင်းများတည့်ရတော့ဘုန်းကြီးကလည်းပဲအပြင်ကနေတရားဟောပြီးပြန်လာတယ်ပြန်လာတော့ဒီနေ့စောစောတော့ပြန်တော့ဘုန်းကြီးမကြီးသေးပါအောင်မနာသေးဘူးအဲ့ဒါနဲ့အဲသူ့ခန်းဘက်ကအတန်ကြားနေအတန်ကြားနေတာနဲ့ဘုန်းကြီးလည်းပဲအတန်လေးသွားပြီးတကားပေါက်လေးစိတ်ထားတာဖွင့်ကြည့်လိုက်တယ်ဟောဒါကြီးတီဗီကြည့်တယ်တီဗီကြည့်နေတာကြည့်လိုက်တော့အော်မြန်မာစကားနေပြီကြည့်သူကြည့်နေတယ်မြန်မာစကားတွေကဖိုက်တင်လာဖြိုးကြည့်ချာအဲ့ဒီမှာတကကြီးကသူတယောက်သေးရင်တော့ဘယ်သူမှမချာပါဘူးဟဲ့ပါမင်းညာလာရင်ဟာမင်းဘယ်လိုနောက်ကနေဘုန်းကြီးကြည့်ရင်လည်းကြည့်ချင်နေတာပဲအဖိုးကြီးတယောက်သေးရင်တယောက်သေးရင်သူတယောက်သေးရင်ဘယ်သူမှမရှိဘူးစကားတွေပြောအဲ့ဒီတွေကလူနဲ့သူတယောက်သေးစကားဖြစ်ပြောပြီးတော့တကနဲ့ချာမင်းညာလာရင်ဟာဟိုကတကနဲ့ဟိုလူကနိုင်ချင်းလို့နိုင်သွားလို့ဒီပုဂ္ဂိုလ်ခံရင်မင်းအတော်ညံ့နာကိုကွာမင်းဘယ်လိုပဲသူတယောက်နဲ့စကားရည်ပြောတာနောက်ကနေပြီးတော့ရည်ချင်းလုံးလို့ဘယ်လိုမှဖြစ်မနေနိုင်ဘူးတအားလေးတကားပေါ်ပြန်ဖြစ်ပြီးထွက်သွားဒါဒီအာယုံနေကြည့်နော်ဒေါသဖြစ်เสียဖြစ်ရင်တွေ့ရင်ဘာဖြစ်လဲဒေါသဖြစ်တာလောဘဖြစ်เสียမြင်ရင်လောဘဖြစ်တာသိက္ခာမိဒီလာနာပုဂ္ဂိုလ်ကြီးတကနဲ့ဒီအချိန်ကြီးမှာတကနဲ့တီဗီကသူရှင်းလာချာသားလေးစောက်ဖွင့်ပြီးပြန်လို့သားလေးသမီးတွေကအဲဒီလိုဆိုရင်သူလူတန်းခဲ့တဲ့ကုသိုလ်ကောင်းမှုလေးတွေတတိပေးရမယ်။သူအားထုတ်ခဲ့တဲ့တရားလေးတွေသူကိုယ်ကြီးပေးရမယ်။လူတန်းခဲ့တာလေးတွေတရားအားထုတ်ခဲ့တာလေးတွေတရားနာတာလေးဒါလေးတွေကိုဖွင့်ပေးပြီးတော့တတိပေးရင်မကောင်းဘူးလား။ကဲဒီတရားအာယုံလေးပေါ်မှာသူစိတ်အာယုံလေးဆွဲသွားမယ်ဆိုရင်နာယာကတိဟာသူကတိဟာဒုကတိလားညာ။ဒီသုခတိပုံပေါ်ကအခုဒီတိုင်းမှာ TV ကြည့်ရင်းနဲ့ဘုံကြီးကြားနေရပါ
တီဗီကြည့်ရင်းနဲ့ဘာဖြစ်လို့ဆိုပြီးတော့တခါလေဘာဖြစ်လို့ဆိုပြီးအသက်ရှင်ရသွားလို့ဘယ်လိုဖြစ်လို့မူးတယ်မူးတယ်ဆိုဘာဖြစ်လို့ဆိုပြီးခွဲလွန်တာလေဟိုးတွေဖွားတယ်အဲ့ဒီမှာသူတို့အစားစိတ်ကနာစရာကောင်းပါမယ်ဒါကြီးကြည့်ရင်းနဲ့ဖြစ်သွားတာဆိုတော့အဲ့ဒီချိန်လေးမှာဘလို့မှသူ့ရဲ့ဂတိကကောင်းလာမဖြစ်နိုင်ဘူးအဲ့ဒီလိုပဲနောက်တခြားတခြားပုံကိုယ်တွေရှိတယ်အဲ့မှာဒီတက်ရှိတင်ရှားရှိတို့ကျမ်းမာစဉ်ခါကလာတုံးကတခါနဲ့တရားရိပ်သားတွေသွားတယ်ဆိုတော့ပြောတယ်လို့ပဲတရားတွေအထုတ်တင်တာအဲ့မဲ့နောက်ဆုံးချိန်ကျတော့လေတရားကိုနှလုံးမသွင်းနိုင်ဘူးဘူအကြောင်းတွေပြောဒီအကြောင်းတွေပြောစီးပွားရေးတွေပစ္စည်းဥစ္စာအကြောင်းတွေပြောသာသမီတွေအကြောင်းတွေပြောဒါတွေပဲလျှောက်ပြောနေဘသူကဘလောမလာဘူးလားဘသူကိုအဲ့ဒါလှန်ခေါ်ပေးဦးဘဝမလာဘူးလားရှိတဲ့သာသမီတွေအကုန်လုံးညီတွေမြစ်တွေအကုန်ခေါ်အကုန်လုပ်ပေးတယ်ဒီစိတ်ရဲ့ဓာကြီးတယ်သူတရားနှလုံးသွင်းနိုင်လားမသွင်းနိုင်ဘူးလားနှလုံးမသွင်းနိုင်ဘူးဘုန်းကြီးအဲ့ဒါကြီးကြည့်ပြီးဘုန်းကြီးစံဝေကဖြစ်တယ်ငါများကြည့်ရင်အဲ့ဒီလိုအဖြစ်မျိုးဖြစ်မှာကိုဘုန်းကြီးဟိုပြောရရင်တော့ကြောက်လဲကြောက်တယ်လို့ရှင်းလဲရှင်းမိငါကမ္မထမ်းဆရာတပါးတရားနဲ့ကိုတရားနဲ့ကိုမနေနိုင်ဘူးတခါလေပရိသတ်ရှိမှလူရှိမှလူမရှိရင်မနေတတ်ဘူးဟိုလူလားဒီလူလားရလူအလဲတွေနဲ့တယောက်ချင်းတယောက်လဲဒီလိုနဲ့ကိုနန်းလာပြီးတော့ဟိုကြောင့်ပြောဒီကြောင့်ပြောဘာမှလည်းဟုတ်တာရင်မို့မဟုတ်ကဟုတ်ကလေးပြောအဲ့ညာနဲ့အချိန်ကုန်ပြီးနောက်ဆုံးတခါချုပ်သွားရမှာဝိညာဉ်ဘဝပြောင်းသွားရမှာဖွင့်ချောက်ချက်လေးချက်ဒါကြောင့်မို့ဘုန်းကြီးတို့ရောပြီများတေကန်လေးဆဲဆဲလေးမှာအခုကြီးတို့အားထုတ်နေတဲ့သတိလေးမြဲဖို့မလွတ်အပ်ဘူးလားဒါကဘုန်းကြီးတို့ရောပြီများရိတ်တာရောက်တုံးရှင်မင်းဝင်ရောက်တုံးလေးအားထုတ်ရမှာလားတစ်သက်လုံးအားထုတ်ရမှာလားတစ်သက်လုံးအားထုတ်ပါမယ်အဲ့လိုတစ်သက်လုံးမိမိအာထုတ်နေမှာရှင်းရတဲ့ရှင်းရတဲ့အာထုတ်နေမှာဒီရှုမှတ်မှုတတိလေးကမြဲမှာအဲ့လိုမြဲပြီဆိုမှလာရကတိလေးပဲကောင်းတဲ့သုကတိဆိုတဲ့ပုံပေါ်အောင်မျိုးရနိုင်မှာဟုတ်တယ်မို့လားဒီဒါကြောင့်မို့ဘုန်းကြီးတို့ယောဂီများဒီတတိပဋ္ဌာန်တရားကိုအချိန်နဲ့တပြေးညီမိမိဟာဘူလိကတာကြည်ခံများစွာအမြဲတမ်းရှုနေ بوا နေအထုတ်နေမယ်ဆိုပါရင်ရှေးသူတော်ကောင်းများရေးထားခဲ့တဲ့အတန်ဒီအကျိုးခုနှစ်မျိုးရနိုင်သလားမရနိုင်ဘူးလားဒါကရှေးသူတော်ကောင်းတွေရေးထားတာယောဂဖြစ်မှုယောဂကြီးမှုညင်းညူမရှိတတိမမိချိန်နဲ့တည်ပြန်ဉာဏ်ဉာဏ်ကြောဆွဲမရှိဘဲနဲ့သင်လဲမတောင့်တင်ပုံမှန်ကင်းလျက်ငြင်းချင်းဂတိကျွရင်ရှိသည်မှတ်ပြီးဝိပဿနာတကူသည်တဲ့ဒါကရှေးရှိသူတော်ကောင်းတွေရေးထားတာဘုန်းကြီးတို့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကတော့အခုသူညွှန်ပြထားတယ်သူဟောကြားထားတယ်ဒီတတိပဒံတရားကိုအားထုတ်နေနေဆိုပါရင်ဝိတုဒ္ဓိယစိတ်ညစ်ကြီးပြီးညံ့နွားမလားဆင်းကျင်မလားသောကပရိဒေဝနာတမတိကမာယာဥဆွေးမှုသောကရေငိုခြင်းမှုပရိဒေဝရေဘုန်းကြီးတို့လွန်မြောက်မလားမလွန်မြောက်ဘူးလားလွန်မြောက်မယ်ဒုက္ခဒေါမနတဏ္ဍာအထေနမာယာကိုဆင်းရဲစိတ်ဆင်းရဲတွေလည်းပဲချုပ်ငြိမ်းတယ်ကိုယ်စင်းရဲ့စင်းရဲ့ပါဖြစ်မလဲချုပ်ငြိမ့်ပဲလေဉာဏ်ရတ္တဒီကမာယာလေမင်းတို့အဲ့ဒီအောက်ချက်သောတပတ္တိမညာပူညာအရိယာမညာကိုရမယ်အပေလေးပါလွတ်မယ်ဒီတကယ်လို့ဘာသမီတို့ရှိမယ်ဆိုဆက်အားထုတ်ရင်အရဟတမညာပူညာဆက်ရောက်နိဗ္ဗာန်မျက်မှောက်ပြုပြီးတော့စင်းရဲ့အလုံးကမလွတ်မြောက်နိုင်ဘူးလားနိဗ္ဗာန်တ္တသတိကရိယာယာနိဗ္ဗာန်ထိအောင်မျက်မှောက်ပြုနိုင်လေဆိုတော့မြတ်စွာဘုရားကလည်းအကျိုးဘယ်နှမျိုးဟောခဲ့လဲခွန်နဲ့မျိုးဟောခဲ့တယ်ဒီကနေ့တော့ဒီတရားမိဒန်းလေးနဲ့ပဲခွန်ကြီးတို့တရားသိအောင်မနေ့ကကြာမှာဒီတရားအကျိုးခုနှစ်ပါးကိုတပါးချင်းတပါးချင်းကိုခွန်ကြီးဟောကြားပေးပါမယ်ဧကယနောယဘိက္ခွေမေကောတတ္တနာဝိတုဒ္ဓိယသောကပိတိဝါနံသမအဋ္ဌကမယဒုက္ခဒေါမနံတဏ္ဏအဋ္ဌကမယညာယတံအဋ္ဌကမယနိဗ္ဗာန်တ္တသစ္စိကရိယာယယရိတံသတ္တရောတတိပဋ္ဌာနာဘိက္ခဝေယံတော်များဥစ္စေသားတို့သတ္တရော၄ပါးကုန်သောယရိတံရေဤမည်တတိပဋ္ဌာနာဇွေမြေသောမှတ်ရမှုတတိဇွေမြေမှုတတိပဋ္ဌာဟုသောအကျဉ်းလံဒီတန်တိရှိကုန်၏ယံဇွေမြေသောမှတ်ရမှုတတိဇွေမြေမှုတတိပဋ္ဌာဟုသောအကျဉ်းလံဒီသတ္တနာဖျားပြည့်စေကဗုဒ္ဓရိယသာဝကအလောင်းလုံးစုံသောတတ္တဝါပေါင်းတို့၏ဝိတုရိယစိတ်ရည်ခြင်းမှာကင်းဝေးစင်ကြယ်ကြစေခြင်းဟာဧကယနောမေဃောတကူဒီတော်လံတကြောင်ဒီတော်လံဖြစ်ပါသည်။သ
ဒုက္ခပရိဒေဝနာဆိုရင်ဘူးဆွေခြင်းဒုက္ခငိုကြွေခြင်းပရိဒေဝတို့ကိုသမထေကမယလွန်မြောက်စေခြင်းဟာဧကယနောမေကိုတကူရီတော်လံတကြောင်းဒီတော်လံဖြစ်ပါ၏ဒုက္ခဒေါမနတဏ္ဍကိုဆင်းရဲခြင်းဒုက္ခသိခြင်းရဲခြင်းဒေါမနတတို့ကိုအထင်ကမယချုပ်ငြိခွဲပြောက်စေခြင်းဟာဧကယနောမေကိုတကူရီတော်လံတကြောင်းဒီတော်လံဖြစ်ပါ၏ညာယတာဒီကမယရိယာမေကူရာခြင်းဟာနိဗ္ဗာန်တာသစ္စီကရိယာယနိဗ္ဗာန်ကိုမျက်မှောက်ပြုခြင်းဟာဧကယနောမေကိုတကူဒီတော်လံတကြောင်းဒီတော်လံဖြစ်ပါ၏တော်တည်းဒီမယဆုချာ